င်္ဂလာပါခင်ဗျာထိတ်တန့်ရောက်ပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်တော်နောင်နောင်ပါဆရာနာရှင်စနစ်ရှုံငိမ့်စေဖို့လှုံ့ဆော်နေတဲ့အဖွဲ့အစည်းတွေလူမျိုးတွေနဲ့လက်တွဲလှုံ့ဆော်ကြဖို့ KNU ဥက္ကဋ္ဌစောမူတူစေဖို့ကကရင်နှစ်သစ်ကူးနဲ့မိန်ခေါ်မှာပြောကြားလိုက်ပါတယ်ကရင်လူမျိုးတွေအနေနဲ့အလံတစ်ခုတည်းအောက်မှာရှိနေကြဖို့လိုအပ်တဲ့အကြောင်းနဲ့မိမိတို့ရဲ့အကြီးမားဆုံးအားနည်းချက်ကတင်းကွဲမှုနဲ့စီးလုံးညီညွတ်မှုရှိဖို့ပဲဖြစ်တယ်လို့ KNU ဥက္ကဋ္ဌကဝေဖန်ထောက်ပြပါတယ်။နေရာဒေသအသီးသီးမှာရောင်းနေတဲ့ကရင်လူမျိုးမှန်သမျှမိမိတို့ရဲ့ဂုံကုံမြင့်တင်ရမှာဖြစ်ပြီးကရင်လက်နက်ကင်အဖွဲ့အစည်းတွေနဲ့အတူစီးစီးလုံးလုံးကြိုးပမ်းအားထုတ်ရမယ်လို့ဆိုပါတယ်။လူနေမှုအဆင့်အတန်းအသိပညာနည်းပညာနဲ့လူနေမှုဘဝတွေကိုပြည့်ပြည့်စုံစေဖို့နှစ်ပေါင်း80ကျော်ကြာကြိုးစားနေပေမဲ့လည်းကရင်လူမျိုးတွေရဲ့ရည်မှန်းချက်ပန်းတိုင်းပြည့်စုံတာမရှိသေးတဲ့အကြောင်းနဲ့လူမျိုးတိုင်းရဲ့အခွင့်အရေးတွေကိုဖွဲ့စည်းပုံအခြေခံဥပဒေမှာအတိအလင်းပြဋ္ဌာန်းနိုင်ဖို့ကြိုးစားရမယ်လို့လည်းကရင်အမျိုးသားအစည်းအရုံး KNU ဥက္ကဋ္ဌကပြောကြားခဲ့တာဖြစ်ပါတယ်ခင်ဗျာမန္တလေးမြို့မှာမြောက်နန္ဒာစစ်စင်ရေးအနေနဲ့ဒီဇင်ဘာ21ရက်နေ့ကစစ်ကောင်စီလက်အောက်ခံနေရာနှစ်ခုကိုတိုက်ခိုက်ခဲ့တာမှာစစ်ကောင်စီတပ်သားအ ਨੇ ဆုံးတဦးသေဆုံးပြီးတော့အများအပြားထိခိုက်ဒဏ်ရာရရှိနိုင်ခြင်းရှိတယ်လို့မန္တလေးမြို့ပြပျောက်ကြားတပ်ဖွဲ့တွေကသတင်းထုတ်ပြန်လိုက်ပါတယ်။မြန္နနာစစ်စင်ရေးအနေနဲ့ပြီးခဲ့တဲ့ဒီဇင်ဘာ21ရက်နေ့နေ့လယ်2နာရီလောက်ကအမရပူရမြို့နယ်နန်းတော်ရွာစံပြကွက်တက်ဓမာယုံကင်းတဲကိုဘုံနယ်ပစ်ခတ်ခဲ့ရမှာစစ်ကောင်စီတပ်သားတအုပ်နေရာမှာပဲလဲကျသွားတာကိုမြင်ခဲ့ရတယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။အဲ့ဒီနောက်135လမ်းနဲ့58လမ်းတောင်မှာရှိတဲ့စက်မှုရဲစခန်းကိုမိုးလယ်2:45မိနစ်ကပုံပြစ်တိုက်ခိုက်ခဲ့တာမှလည်းဘန်ကာအတွင်းကြားရောက်ပေါက်ခွဲခဲ့ပြီးရဲစခန်းဘက်ကပြန်လည်ပစ်ခတ်ခဲ့တယ်လို့ဆိုပါတယ်။ဒီတိုက်ခိုက်မှုတွေကိုမန္တလေးအခြေစိုက်ပြည်သူ့ကာကွယ်ရေးပျောက်ကြားတပ်ဖွဲ့တွေပူးပေါင်းပြီးညနန္ဒာစစ်စင်ရေးမန္တလေးအဖြစ်လှုပ်ဆောင်ခဲ့ကြတာဖြစ်တယ်လို့အဲ့ဒီစစ်စင်ရေးအဖွဲ့ရဲ့ပြန်ကြားရေးဘူရိုကသတင်းထုတ်ပြန်ထားတာဖြစ်ပါတယ်ရှင်။နိုင်ငံတော်ရဲ့အတိုင်းပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ရဲ့လုံခြုံရေးအဖွဲ့ခေါင်းဆောင်အဖြစ်ဆောင်ရွက်ခဲ့တဲ့ဦးအောင်နိုင်ဦးကိုအကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေပုံမှား52ကာကြီအရာနေပြည်တော်အရှုံးထောင်ထဲမှာရှိတဲ့ဇံပြူတီဝီမြို့နယ်အထူးတရားရုံးကဒီဇင်ဘာလ21ရက်နေ့မှာထောင်ဒဏ်5နှစ်ထပ်မံရှာမဲ့လိုက်ပါတယ်။ဦးအောင်နိုင်ဦးဟာနေပြည်တော်အရှုံးထောင်မှာထိမ့်သိမ့်ခံထားရတာဖြစ်ပြီးလက်ရှိအချိန်မှာအမှုတွေပြည့်ပြည့်ပြည့်ဖြစ်တဲ့အတွက်ရမဲသိန်းအကျဉ်းထောင်ကိုပို့ဆောင်ခံရမှာဖြစ်ပါတယ်။ဦးအောင်နိုင်ဦးအနေနဲ့ပြီးခဲ့တဲ့အောက်တိုဘာလ23ရက်နေ့ကလည်းနိုင်ငံတော်ဟျော့ဝဲချက်ဥပဒေပုံမှား31ကားငယ်ပထမအပိုင်းနဲ့ထောင်ဒဏ်10နှစ်ရှာမဲ့ခံထားရပြီဖြစ်ပါတယ်။နိုင်ငံတော်ရဲ့အတိုင်းမခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ရဲ့ကိုရင်တော်အဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ဒူရဲအုပ်ရှယ်ရီထက်နဲ့ရဲအုပ်ပြည်ဖြိုးနိုင်တို့ကိုလည်းစစ်ကောင်စီကထောင်ဒဏ်အသီးသီးရှာမဲ့ပြီးရမဲသိန်းအကျဉ်းထောင်ကိုပို့ဆောင်ထားပါတယ်။ဒူရဲအုပ်ရှယ်ရီထက်ဟာရဲစည်းကမ်းထိန်းသိမ်းရေးဥပဒေနဲ့ထောင်ဒဏ်3နှစ်ပုံမှန်905ကာကြီးနဲ့ထောင်ဒဏ်2နှစ်ရှာမဲ့ခံထားရတာဖြစ်ပါတယ်။ရဲအုပ်ပြည်ဖြိုးနိုင်ကတို့ရဲစည်းကမ်းထိန်းသိမ်းရေးဥပဒေနဲ့အမှုနှမှုဆွဲဆိုခံရပြီးထောင်ဒဏ်6နှစ်ချမှတ်ခံရတာဖြစ်ပါတယ်ခင်ဗျာနောက်ဆုံးရပြည်ရင်သတင်းတွေကိုဆက်လက်နာဆင်ကြပါမယ်ဇန်နဝါရီ4ရက်နေ့မှာကြာရောက်မဲ85နှစ်မြောက်ဆင်းရဲတုလွတ်လပ်ရေးနေ့အထိမ်းအမှတ်ဖြစ်ဆင်းပြူတော်ပုံပါတကြက်သားနဲ့ငါမူသာရွှေတင်းငါတွေကိုအသက်3လောင်းထုတ်ဝေမှာဖြစ်တယ်လို့အနာသိစကောင်စီကဒီဇင်ဘာ21ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။အသက်3လောက်မဲ့တကြက်သားနဲ့ငါမူသာရွှေတင်းကားတွေရဲ့ရှေ့မျက်နှာပြင်အလဲပုံမှာဆင်းပြူတော်ပုံပါရှိပြီးတော့ပုံရဲ့ရာဘတ်အချမ်းမှာ85နှစ်မြောက်လို့ဖော်ပြထားမှာဖြစ်ပါတယ်။ရွှေတင်းကားရဲ့အလဲနာမှာမြန်မာနိုင်ငံတော်ဘူဗန်85နှစ်မြောက်ဆင်းရဲတုလွတ်လပ်ရေးနေ့လို့ဖော်ပြထားမှာဖြစ်ပြီးရွှေတင်းကားရဲ့ကြောပံမျက်နှာပြင်မှာလဲဆင်းပြူတော်ပုံပါမှာဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီရွှေတင်းကားတွေကိုစစ်ကောင်စီလက်အောက်ခံမြမကြောင်မြေရနာရောင်းဝယ်ရေးလုပ်ငန်းရဲ့အယောင်ဆိုင်တွေဖြစ်တဲ့နေပြည်တော်ရန်ကုန်နဲ့မန္တလေးမြို့တွေမှာဒီဇင်ဘာ5ရက်နေ့ကစတင်ပြီးဝယ်ယူရရှိနိုင်မှာဖြစ်တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။အခုတော့ရခိုင်ပြည်နယ်ဘက်ကသတင်းတပုတ်နဲ့ဆက်ရှင်ပါတယ်။ရခိုင်ပြည်နယ်ကြောက်တော်မဟာမြတ်မှုနေဖျားရင်ပြင်ပေါ်မှာတပ်ဆွေးထားတဲ့စစ်ကောင်စီတပ်မ55ကိုဖေရှားပေးဖို့ဒေသခံတွေကတောင်းဆိုနေကြပါတယ်။တပ်မ55ဟာပြီးခဲ့တဲ့2019ခုနှစ်လောက်ကစတင်ပြီးဖျားရင်ပြင်ပေါ်မှာတပတ်ကနေအကြာဆုံးတစ်လဝန်းကျင်အထိမကြာခဏတပ်ဆွေးနေထိုင်ခဲ့တာဖြစ်ပါတယ်။ဒီတစ်ချိန်မှာတော့အင်အား80ဝန်းကျင်လောက်ရှိတဲ့တပ်မ55ဟာဖျားရင်ပြင်ပေါ်မှာတပ်ဆွေးနေထိုင်တာ9လကျော်ရှိနေပြီဖြစ်ပါတယ်။လက်ရှိအချိန်မှာစစ်ကောင်စီတပ်နဲ့ရခိုင်တပ်တော် AA တို့အကြမ်းမှာပြီးခဲ့တဲ့နိုဝင်ဘာလ26ရက်နေ့ကစလို့
လူသားရှင်စာနာမှုထောက်ထားမှုဆိုင်ရာအကြောင်းပြပြီးအပြည့်အခက်ရဲစဲထားကြတာဖြစ်ပါတယ်ဒီလိုအခြေအနေမှာစစ်ကောင်စီတပ်အနေနဲ့ရခိုင်ပြည်နယ်အတွင်းကစာတင်ကြောင်းတွေဖိအားပထိုးတွေနဲ့ဘုံတော်ကြီးကြောင်းတွေမှာဝင်ရောက်တပ်ဆွေးနေထိုင်နေတာလည်းဖြစ်ပါတယ်ခင်ဗျာ အရာရီတိုင်းပုဂလိမျိုးကရုံလီကျွန်းနာမှာဆက်လီဝမ်ပိုက်ပေါပြီးရောက်လာတဲ့ရိုဟင်ဂျာလူမျိုး135ဦးကိုဒီဇင်ဘာ20ရက်နေ့မှာစစ်ကောင်စီတပ်ကဖမ်းဆီးလိုက်ပါတယ် ရိုဟင်ဂျာလူမျိုးတွေလိုက်ပါလာတဲ့ဆက်လီဟာဝမ်ပိုက်ပေါပြီးတောင်တင်နေတဲ့အချိန်မှာစစ်ကောင်စီတပ်တွေကဖမ်းသွားတာဖြစ်တယ်လို့ဒေတာခန့်တွေကဆိုပါတယ်ဖမ်းဆီးခံလိုက်ရတဲ့ရိုဟင်ဂျာအမျိုးသားအယောက်60အမျိုးသမီး42ယောက်နဲ့အသက်မပြည့်သေးတဲ့ရိုဟင်ဂျာကလေးငယ်12ဦးကိုပုဂလိမျိုးဘော်ကရဲစခန်းကိုဖမ်းဆီးခေါ်ဆောင်သွားတယ်လို့သိရပါတယ်ဆရာနာသိမ်ပြီးနောက်ပိုင်းအရာရီတိုင်းအ
ပြည်ထောင်စုကြီးရဲ့လုံခြုံရေးအဖွဲ့ခေါင်းဆောင်အဖြစ်ဆောင်ရွက်ခဲ့ရတဲ့ဖြစ်ပါတယ်။အဲဒီလိုဖန်စီခံရတဲ့ရိုဟင်ဂျာတွေကိုစစ်ကောင်စီတပ်နဲ့ရဲတွေကနေရပြမပူပဲပုံမှန်အမျိုးမျိုးတက်ပြီးတော့နှိမ့်ရှေထောင်နဲ့ချမှတ်နေတာပါ။ပြီးကြတဲ့အောက်တိုဘာ30ရက်နေ့ညပိုင်းကလည်းပုဂလိမြို့ဂရုံကနီကျေးရွာအုပ်စုပိုင်းဂရုံလီကျွန်းနီမှာဖန်စီခံခဲ့ရတဲ့ရိုဟင်ဂျာ42
ဥကိုတော့စစ်ကောင်စီကထောင်နှံ၅နှစ်စီချမှတ်ခဲ့ပါတယ်ရှင်။